Hello hi အားလုံးကိုZubi ရဲ့ blog ကနေပြီးတော့ကြိုဆိုပါတယ်ဒီနေ့အခု Zubi က share ပေးချင်တာလေးတစ်ခုရှိတယ်အဲ့ဒါတစ်ခုမဟုတ်နှစ်ခုပေါ့နော်ပြောပြချင်တာဗာလဲဆိုတော့မျက်နှာမှာတက်တဲ့marks အကြောင်း regular marks မဟုတ်ဘူးအဲ့ဒါကဘယ်လို marks လဲဆိုတာလေးကိုပြောပြချင်တယ်ပြီးတော့အရန်ကိုကောင်းတယ်သုံးကြည့်ပြီးသွားပြီးတော့တေချာ okay တယ်ဆိုလို့ဒါကို friend တွေကို share ချင်လို့ဆိုပြီးပြောပြချင်တာပေါ့နော်ဘာလဲဆိုတော့ဒါလေးပေါ့ဒါလေးအဲ့ဒါကပြမယ်နော်ဘယ်လိုပြင်ရလဲသူတို့ power လေးကိုတို့လို့နှိပ်လိုက်ရင်အားလုံးမောင်အယောင်အားလုံးသူက9မျိုးပါတယ်ကွာအဲ့လိုအပြာအနီရယ် blue green ပါမယ်နောက် purple လေးပါမယ်ပေါ့ total 4မျိုးပါတယ်အတားလေးကတက်တော်လေးကိုကောင်းတယ်ပထမကတော့ဒါမျိုးအများကြီး brand တွေရှိတယ်အရန်လဲဈေးအရန် expensive ဟာတွေလည်းရှိတယ်ဒါကတော့အလယ်လက်ပေါ့နော်ကိုတိုင်းသုံးကြည့်ပြီးတော့ every night လဲတက်လို့ရတယ်ဒါပေမဲ့မဟုတ်လို့ရှိရင်လည်းတပတ်မှာ2ရက်လောက်တက်တယ်ဆိုရင်လည်းလုံးဝအသားရတိတိတတ်တာပြောင်းလာလိမ့်မယ်တိတိကျကျသိရတယ်ဒါဘာမှလုပ်စရာမလိုတက်လိုက်ပြီးမြစ်ဒီလိုလေးပေါ့နော်အဲ့လိုတက်ထားလိုက်ရုံပဲသူကသူကသူ auto ပိတ်သွားမယ်မိနစ်ကနော်အနီရောင်လေးကကြတော့အသားအရည်ကိုကြည်မယ်ဖြူမယ်အကာလာပေါ့ collagen အပြားကြတော့ ice လိုမျိုးဖြစ်တဲ့ဟာမျိုး purple ကကြတော့သူကအဲ့လို wrinkle တွေပါတွေအတွက်အစိမ်းရောင်ကကြတော့လေသူလည်းအဲ့လိုပဲတခုဗာလဲအဲ့လို pimple တွေပါတွေအတွက်ပေါ့နော်သူပြတော့အနီကိုပဲအများဆုံး mostly ပေါ့ use လုပ်တယ်တတော့ကိုကောင်းလို့ဒါပေမဲ့တစ်ခုရှိတယ်အတာကိုမလုပ်ခင်မှာဘာမှမျက်နှာမှာမလိမ့်ရအောင်တစ်ခုပဲလိမ့်လို့ရတယ်ဒါပေမဲ့အဲ့လိုပေါ့ cream အပြော့လေးပေါ့ဒါလေးကကြတော့ clinic ကျူကထုတ်တာရေတက်ဖြည့်တဲ့ cream အရန်ကောင်းတယ်အဲ့ဒါလေးကိုမျက်နှာဆက်ပြနဲ့တေးဒါလေးကိုပုတ်လိုက်ပုတ်ပြီးပြီဆိုရင်ဒါလေးကိုအေးအေးဆေးဆေးတက်ထားလိုက်လုံးဝမျက်လုံးလေးပိတ်ပြီးတော့သူ့ auto လည်းငြိမ်းသွားမယ်လုံးကြည့်ရင်တိတိတတ်တာကိုကောင်းတယ် little bit expensive but အရန်တော့လည်းမဟုတ်ဘူးအဲ့ဒါလေးကိုအရန် recommend လုပ်ချင်လို့ပြောပြချင်လို့အဲ့တော့အဲ့ဒါလေးကိုသုံးကြည့်ပါလို့ဆိုပြီး recommend ပေးပါတယ်ဒါလေးနဲ့ဒီ clinic ကျူ ရေတက်ဖြည့်တဲ့ဟာလေးကိုเนาะသုံးကြည့်ကြပါတိတိတတ်တာလေးကိုအသားရည်တော့အရန်ကိုပြောင်းလဲပြီးကောင်းတဲ့အတူကို recommend ပေးတာပါ okay ဒါလေးဒီနေ့ share ချင်လို့ပြောလိုက်တာအဲ့တော့ Zubi ရဲ့ next vlog မှာတွေ့မယ် okay bye bye